နံပါတ်58ကိုဆရာတို့စက်ကြည့်အောင် in the expansion of 8 plus k by x to the power 10 the coefficient of 8 power 6 minus 6 and the tan independent of h are in the ratio of 10 is to 7 find the value of k ဆိုတော့ binomial တော့တကွင်းနဲ့ပဲအဲ့ဒီမှာ8 power minus 6ရမြောက်ပေါ်ကိုရှာမယ်အိမ်မပါတဲ့ဂိမ်းရမြောက်ပေါ်အိမ်မပါတဲ့ဂိမ်းကိုရှာမယ်အဲ့နောက်ခုအချိုးရှာမယ်ပြီးရင်ဘာနဲ့ညီမလဲ tan is to 7ဆိုတော့အချိုးနဲ့ညီပေးမယ်အဲ့ဒီကနေဘာတံမိုးထွက်လာမလဲဆိုရင်ဂိမ်းတံမိုးထွက်လာမယ် have a solution ampla 1 data in the expansion of ဆိုပြီးတော့ဆရာတို့ရေးနေကြပုံစံတိုင်းပဲရေးမယ် ampla 1 data in the expansion of 8 plus k by x the whole power 10 ဆိုတော့တန်းစီရဖြစ်လာမယ်ရှေးကိရှေးကိပေါ်မှာ8တက်ထက်တဲ့ဆိုတော့တန်းမိုင်းနဲ့အာပေါ့8ပေါ်မှာတန်းမိုင်းနဲ့အာတက်မယ်နောက်ကိ plus ဆိုတော့မရေးတော့ဘူး k ပေါ်မှာဗတ်တယ်မလဲအာတက်မယ် plus ဖြစ်နေတဲ့ခွင်းစားခွင်းဘိတ်ဒီ minus တွေထည့်မိပြီးတော့ဘူး8ကအောက်မှာဆိုတော့8ပေါ်မှာ minus အာဖြစ်မယ်နောက်တစ်ဆင့်အဲ့နောက်ခုကူပြီးရေးမယ်တန်းစီအာ8ဒီနောက်ဆုံးဖို့အဲ့ဒါဆို k ပေါ်ဝါအာminus i ရဲ့ minus i ရဲ့ဆိုတော့ tan minus 2 ပါ 8 power tan minus 2 ပါကျွန်တော်လိုချင်တာကပါလေ 8 power minus 6 ပေါ့ 8 power minus 6ဆိုရင် tan minus 2 ပါက is equal to tan 8 power minus 6ဖြစ်လာမယ်အဲ့ဒါဆိုရင် tan minus 2 is equal to minus 6ဖြစ်လာမယ် minus 6ကဒီဘက်လာ plus 6ဖြစ်တော့တဆင့်နဲ့ပေါင်း16ဖြစ်မယ်minus 2 ပါဟုတ်ပဲတော့တော့ plus 2 ပါဖြစ်မယ်အဲဒါဆို r is equal to 8ဖြစ်လာမယ်ဟုတ်ပြီအဲဒါဆိုရင်ဆရာတို့ပါလို့ကျင်တာလေ coefficient လို့ကျင်တာတကူ coefficient တော့ 8 power minus 6 is equal to အတံမိုးဘယ်လောက်ဖြစ်လာမလဲဆိုတော့ဒီမှာ8တန်းစီ8 k power 8ဖြစ်လာမယ်8မထည့်ယူ coefficient မို့လို့တန်းစီ8 k power 8 is equal to တကယ်ဒီကောင်တဝက်ဝက်ငါအဲ့ဒါဆိုအောက်ကကြည့်နေအပေါ်တည်းကအောက်တော့မတက်စီ2 k power 8လို့ပြင်မယ် for the tan independent of x အတွက်ဆိုရင်ဒီကောင်ကအပေါ်မှာထန်းညွန်းဒီ0ဖြစ်ရမယ် 8 power tan minus 2 is equal to 8 power 0အဲ့ဒါ tan minus 2 is equal to 0 tan independent က minus 2 ဟုတ်ပဲဆို plus 2 ဖြစ်မယ်အဲ့ဒါဆို i is equal to 5ဖြစ်လာမယ်အဲ့တော့သူကြောင့် the tan independent of x is equal to ဘယ်လောက်ဖြစ်လာမလဲဆိုရင်အတံမိုး5ဆိုတော့ tan 5 k power 5ဖြစ်လာမယ် tan 5 k power 5 by given ပြီးရဲ့အရာဆိုအဲ့နောက်ခုဟာပဲအရှိုးနဲ့ညီတယ် tan is to 2နဲ့ညီမယ် tan 2 k power 8 by tan 5 k power 5 is equal to ဟိုဘက်ကကြတော့ tan is to 7ဒါမှမဟုတ် tan minus 7ဟုတ်ပြီအဲ့ဒါဆိုရင် k power ဘယ်လောက်လဲဒီမှာ k power ဘယ်လောက်လဲ5အပေါ်မှာ k power 8ဆိုတော့အပေါ်က3ဆင့်ကြီးတယ်အဲ့ဒါဆိုရင် k power 5ကအပေါ်လှန့်ရှိမယ်3တက်ကြမယ် k ကျူးကြမယ်အဲ့တော့ tan c 2 k ကြမယ်နောက်တော့ကဒီဘက်ကအောက်က7ဒီဘက်ကိုလာမြောက်မယ်အဲ့ဒါဆို7နဲ့မြောက်မယ် is equal to တဆေဦးဘာနဲ့သွားမြောက်မလဲဆိုရင်တက်စီဖိုင်နဲ့မြောက်မယ်တဆေဦးတက်စီဖိုင်နဲ့သွားမြောက်မယ်7 7မှာတက်စီ2တဆေ9 12 k ကျုကျန်သေးတယ်အဲ့တော့ရေးဖို့မကျန်နဲ့နော်တဆေကတဆေပဲတဆေကနေ50 10မယ်တဆေ9 8 9 6 12 3 5ဟုတ်ပြီအဲ့ဒါဆိုရင်တဆေ9 10ကိုဟိုဘက်ကလမ်းရှည်မယ်ဒီဘက်က12နဲ့ဟိုဘက်က12နဲ့လမ်းရှည်မယ်ဟိုဘက်ဒီဘက်ညီမကြီးရဲ့တစ်ဖက်တစ်ဖက်ကိုရှည်ရင်နေရာတူမှရှည်လို့ရမယ်ပိုက်ဝဲကောင်းတဲ့ပိုက်ရှည်ရကောင်းတဲ့ရှည်ရမှာမဟုတ်ဘူးအရှည်အရှည်ချင်းအဝဝရင်းလှမ်းရှည်မယ်နောက်တစ်ဆင့်ငါးတလီအဲဒီမှာခုနှစ်ဘာပါလဲဒီခုနှစ်နဲ့ဒီကခုနှစ်နဲ့လှမ်းရှည်မယ်နောက်တော့က3တလီ3 3နှစ်လီ6 4တလီ4 4နှစ်လီ6 5တလီ5ဟုတ်ရှည်ရတစ်ဆင့်နဲ့လှမ်းရှည်1เนี่ย3กันเหมียวตัวตูดีบาขึ้นแล้วဒီဘက်မှာ k จุတစ်လုံးနဲ့ကြံပါ k จุ is equal to ဒီဘက်က2 3กันเหมียวတာ2จุအဲဒါ k is equal to ဘယ်လောက်ရမလဲလဲ2ဆိုပြီးရမယ်ဒါက
သူရှာခိုင်းတာလေခေတံပိုးလေးတစ်ခုပဲရှာခိုင်းတယ်တန်တယ်နော်သုံးမှတ်အပေါင်း၅မှတ်လေးတန်တယ်နော်ဒီပုဒ်စာလေးဆို၅မှတ်တန်တယ်ဒါလည်းမကတ်ဘူးနော်တားလို့သမီးတို့တို့ကဆယ်တန်းတင်ရှာကပြောသလောက်ကြီးမကတ်ဘူးနားလည်အောင်လုပ်ထားဖို့လိုပဲနော်